ကျမရဲ့လက်အံခြေရန်ကိုတတိထားမိတဲ့ဘာခအမျိုးသမီးတယောက်စီကိုကျေးဇူးတင်ပါတယ်။ကျမကိုရှံလုံနေတဲ့သူကကျမကောင်းလေးဆိုတာကျမတို့ဒီအတိုင်းရံဖြစ်နေတာလို့အမထင်မိပါလိမ့်မယ်။အမသစိန်တွေရဲ့ရံပွဲတွေဝင်ပါရမှကြောက်တာလည်းဖြစ်ပါလိမ့်မယ်။ဒါပေမဲ့ကျမရဲ့ကြောင်းရွံ့မှုတွေပြည့်နေတဲ့လက်ဟန်ချီရံတွေကိုအမမြင်ခဲ့ပြီးဝင်ကားွယ်ပြီးခဲ့တယ်။နေရာတိုင်းမှာစုံတွဲတွေအဖွဲ့တွေရှိနေပေမဲ့ကျမရုန်းကန်နေတာကိုမြင်ပြီးကားွယ်ပြီးတဲ့သူကဘာမှတယောက်တည်းထိုင်နေတဲ့အမဖြစ်နေခဲ့တယ်။ကျမတို့မျက်လုံးချင်းဆုံသွားခဲ့ကြတယ်။ကျမဒီလူကြီးရဲ့လက်တွေကနေလွတ်မြောက်ဖို့ခန္ဓာကိုယ်ကိုလှည့်ပြီးမျက်လုံးနဲ့အကူအညီတောင်းနေခဲ့တယ်။အမကျမကိုပြန်ဆိုင်ကြည့်တဲ့အချိန်ကအရန်ကိုပြတ်သားလွန်ပါတယ်။ကျမဘာရီဖြစ်နေတယ်ဆိုတာအမကချက်ချင်းသိသွားခဲ့တယ်။အမလည်းဒီလိုအဖြစ်မျိုးကြုံခဲ့ဘူးလို့ထင်ပါတယ်။အမကျမစီပြေးလာပြီးတော့ဗဇတ်တဲရှိရဲ့နာမည်ကိုခေါ်မဲ့အစားနံစာတစ်ခုခုကိုသုံးပြီးတော့ခေါ်ခဲ့တယ်။ဟေးမတွေ့ရတော့ကြပြီလို့အမပြောပြီးလက်ကိုရှေ့ထုတ်လိုက်တယ်။အမကျမကိုဖတ်ထားခဲ့တယ်။ကျမဒူကောင်းနာကိုခြင်ထားတဲ့ဒစိမ့်တယောက်ရဲ့အထီးတွေ့နဲ့လုံးဝကွာခြားပါတယ်။ကျမလည်းအမကိုမတွေ့ရတာအယံကြာနေပြီဖြစ်တဲ့တငယ်ချင်းတွေလိုဆက်ဆံခဲ့တယ်။အမဒီမှာဘာလာလုံနေတာလဲဆိုပြီးမေးခဲ့သေးတယ်။ကျမရေငန်သက်ရှိဗီရာမာစတာရတာကြောင့်လာပြီးတော့အောင်ပွဲခံတာလို့ပြောတဲ့အချိန်တုန်းကကျမနေမကောင်းချင်တယ်လို့ဖြစ်သွားတာတော့မှတ်မိပါသေးတယ်။ရော့ဖ်နဲ့ကျမဒီဘားမှာညက်ပတ်တဲ့အလုပ်တွေမလုပ်ခင်တုန်းကပေါ့ကျမကရေငန်သက်ရှိဗီရာပညာရှင်ဖြစ်ချင်တဲ့ကလေးမလေးတစ်ယောက်ပါ။ထားပါတော့ဒါကတော်တော်ကြာနေပြီလေ။Oh my god ဂုံယူပါတယ်လို့ကျမအတန်ကျဲကျဲနဲ့အော်ပြောရင်အမကမေးခဲ့ပါတယ်ကကြင်လားလို့ပေါ့ဒါပေါ်လို့အမကအာမန်အပြည့်နဲ့ပြောခဲ့တယ်ကျမတို့ကတဲ့နေရာရောက်သွားတဲ့အခါမှာတော့ကျမ rough ကိုအချက်ပြလိုက်တယ်အမရေငန်တက်ရှိတွေအကြောင်းစိတ်ဝင်စားနေတာကကျမကိုအပြည့်ရှိအောင်လုပ်နေတယ်လို့ပါပဲဒါပေမဲ့ဒါကပဲအမကိုကျမလိုချင်တဲ့လူမျိုးဖြစ်စေတာပါအမကတော်တော်အရသာရှိမယ်ဆိုပြီးတော့ပေါ့ဖះပဲကျမဘလောက်စားလောင်နေတယ်ဆိုတာသိမှာပါ။ဒါနဲ့ကျမတို့လည်းကခုံနေတော့မှာ rough ကတော့အငင်းခံရတယ်လို့ပုံစံနဲ့ဇပွဲမှာထိုင်နေခဲ့တယ်။သူအမထိုင်နေတဲ့နေရာကိုဖျက်လျှောက်သွားတာကိုဘသူမှတတိမထားမိဘူး။သူအမခွက်ထဲကိုအရေးတမျိုးမျိုးထည့်လိုက်တာကိုလည်းဘသူမှတတိမထားမိဘူး။မင်းညကဘာမှရှိခဲ့တဲ့ကျမရဲ့လက်ဟန်ချီရန်ကိုတတိထားမိခဲ့တဲ့အမရေလွယ်လွယ်နဲ့ရှုံပြီးခဲ့လို့ကျေးဇူးပါပဲ။ကျမရဲ့ဇလန်းကိုမပြောပြခင်မှာအရင်ဆုံးနောက်ခံဇလန်းကိုပြောပြပါမယ်။2014ခုနှစ်နွေရာသီမှာဒီဇလန်းစခဲ့တာပါ။လာမယ့်ဆောင်းနှင်းဆိုရင်ကျမအသက်20နှစ်ကနေ23ဖြစ်တော်မှာပါ။ကျမရဲ့လုံခြုံရေးအတွက်နေရာတိကျကိုမပြောပြချင်တာကြောင့်တချို့ဟာလေးတွေကိုတော့ဖြည့်ဆွက်ပြောသွားပါမယ်။ကျမကကောလိပ်ကျောင်းရှိတဲ့မြို့လေးမှာနေပါတယ်။အဲဒီမြို့လေးမှာပဲကျမတောက်လျှောက်နေခဲ့ပြီးတော့ဘွေးရခဲ့တာ။ဒီမြို့လေးရဲ့နောက်ခံသမိုင်းကျောင်းတွေအများကြီးရှိပေမဲ့အခုတော့ဝိရဆေးဝါးရှမ်းဝယ်တဲ့ပြဿနာနဲ့ရင်ဆိုင်နေရပါတယ်။ဒါလွဲပြီးတော့တခြားကိစ္စကြီးကြီးမားမားတော့ကျမတို့မြို့ငယ်လေးမှာမရှိပါဘူး။မိသားစုဝင်တယောက်ပိုင်းနဲ့ဓာတ်ဆီဆိုင်တဆိုင်မှာကျမတို့တတူအလုပ်လုပ်ကြပါရယ်။ကျမနဲ့ခင်မုန်းတဲ့ရဲ့အလုပ်ချိန်ကတော့မတူပါဘူး။မနက်စောစောအိယာထားလေးရှိတယ်။ကျမကတော့မနက်ပိုင်းမှာအလုပ်ဆင်ပါရယ်။မနက်3နိုင်4နိုင်ခွဲလောက်မှာအိယာကထပြီးတော့9နိုင်လောက်မှာဆိုင်ခွင့်လေးရှိပါရယ်။ညဘက်အမောင်းထင်းမှာလည်းကျမကားစီကိုလမ်းလျှောက်သွားရမှာမကြောက်ပါဘူး။ကျမငယ်ကလေးကမြို့ပြမှာပဲကြီးပြင့်ခဲ့တာ။ပေါင်နေတော့ကျမကအပြင်သွားနေရတာကိုသဘောကျတယ်။ရခင်းပေါ်မှာလှဲလိုက်ရင်ကျယ်တွေကိုငေးကြည့်နေရတာကိုသဘောကျတယ်။ကျမတငယ်ချင်းတွေရောက်လာခဲ့ရင်တော့တင်းကိုင်းထဲမှာတရဲ၆တန်းကစားတာမျိုးတွေပုံမှန်စဲကျော်တက်တွေအမောက်ထဲမှာလုံးလေးရှိတာမျိုးတွေကိုလောက်ကြတယ်။ပိုတတီလျှောက်သွိုင်းပြောစရာတွေလောက်ခဲ့ကြတာပေါ့။ကျမတို့ကမြေလေးအိတ်ကားလောက်ပိုင်တာကြောင့်တော်ရုံဆိုကျမတို့ကိုဘယ်သူမှဘာမှမပြောရဲကြဘူး။ဒါကြောင့်လဲကျမလည်းအကြောင်းလည်းမရှိအမောက်ထဲမှာတော်ရဲလာရဲရှိနေတာပေါ့။ဒီလိုဟင်းလင်းပြင်းတွေမှာနေလေးရှိတာကြောင့်အခုထိရောမြို့ပေါ်ကကောင်မလေးတွေရဲ့ဘဝမျိုးကိုနေသားမကျသဘောမကျသေးပါဘူး။ဒါလို့ဆိုရင်ကျမရဲ့နောက်ခံဇလန်းကိုအချမ်းပြင်းတီးပြီးလောက်ပြီးထင်ပါတယ်။တကယ်ဇလန်းကိုစပြောပြပါမယ်။ဒီဟာကအပိုင်းနှစ်ပိုင်းပါတဲ့ဇလန်းဖြစ်တာကြောင့်ဒါလေးကိုတော့သိခံပြီးစီလိုပါရယ်။အဖြစ်ပြက်နှစ်ခုလုံးကလည်းတစ်ခုပြီးတစ်ခုဇက်တိုက်ဆိုသလိုဖြစ်ခဲ့တာပါ။အစာပိုင်းမှာပြောခဲ့သလိုပဲ2014ခုနှစ်နွေရာသီမှာပါ။အရင်လိုပဲကျမအလုပ်သွားခဲ့တယ်။ကားထဲဝင်ချန်ပီယံကိုမောင်းထွက်လာခဲ့တယ်။
ခီးဆောင်အိတ်ကိုဆိုရင်လမ်းလေးမှာလမ်းလျှောက်နေအမျိုးသားတစ်ယောက်ကိုတွေ့လိုက်ရှာပါတယ်အဲ့ဒီလူနဲ့နီးလာချိန်မှာဘာကြောင့်မနက်၄နာရီ40ချင်းမှာလူတစ်ယောက်ကခေးဆောင်အိတ်ကြီးကိုဆွဲပြီးတော့လမ်းလျှောက်နေရတာလေးဆိုတာကိုသိကျလာခဲ့တယ်။ကျမလည်းသူ့ဘေးနားကနေကားကိုတပိန်ချင်းလိကားမန်ကိုချလိုက်ပြီးတော့ရဲကိုဖုန်းဆက်ပေးရမလား။ဒါမှမဟုတ်တခုခုများကူညီပေးရမလားဆိုပြီးမိချိမဲလူတွေ့လိုက်တယ်။ဒါပေမဲ့စိတ်ထဲမှာတော့တန်တရားဝင်နေမိတယ်။လူစိမ်းကိုစကားမပြောနဲ့လမ်းဘေးကလူတွေကားချုံခေါ်မတင်ဘူးဆိုတဲ့စကားတွေနဲ့ကျမကကြီးပြင်းလာခဲ့တဲ့သူပါ။ဒါကြောင့်တစိမ်းတယောက်ကိုကားပေါ်ခေါ်တင်ဖို့ဆိုတာကျမအတွက်တော့မဖြစ်နိုင်ပါဘူး။ဒါပေမဲ့ကျမလူကောင်းတယောက်ပါကျမတက်နိုင်တဲ့ဘက်ကနေအကူအညီပေးဖို့အမြဲအစဉ်တက်မှာပဲကျမအသက်အန္တရာယ်ရှိလာတဲ့ကိစ္စမျိုးတွေမဟုတ်ခင်ပေါ့ကားလမ်းမကြီးပေါ်ရောက်တာနဲ့အဲ့ဒီလူကကျမကားစီကိုပြေးလာပါတော့တယ်ကျမလည်းကြောက်လန့်ပြီးကားကိုအမြန်မောင်းလိုက်တယ်ကားနောက်ကြီးမှန်ကနေနောက်လှည့်ချလိုက်တော့နေရာမာရီမတက်ရက်ပြီးကျမကိုလှမ်းကြည့်နေအဲ့ဒီလူမြင်လိုက်ရတယ်ဒီလူနဲ့ပတ်သက်ပြီးတော့တခုခုတော့မူမမှန်ဘူးဆိုတာကျမတတိထားမိလိုက်တယ်သူ့ကိုအကူအညီပေးဖို့မပြောမိတဲ့ကျမကိုကျမပဲကျေးဇူးတင်ရမှာပါရှင်တို့တွေကတော့ကျမကပုံကြီးချိန်ပြီးပြောနေထင်မှာပဲဒါပေမဲ့တွေးကြည့်ပါဦးအဲ့လိုဘာကြောင့်ကျမကားစီကိုပြေးလာစရာအကြောင်းရှိလဲ။ဘာကြောင့်မနေ့၄နာရီချင်းမှခီးဆောင်အိတ်နဲ့လမ်းမပေါ်ရောက်နေရလဲ။တစီဆိုင်ကိုရောက်တာနဲ့ရဲတွေစီကျမဖုန်းလန်းဆက်ခဲ့တယ်။ကျမကစိတ်ပူမိတဲ့မြို့သူတို့ဖြစ်ပြီးဒီအနားဝင်းကျင်မှာနေခဲ့တာ၄နှစ်ကျော်ကြာပြီဖြစ်ပေမဲ့အဲ့ဒီလူကိုတကားမှမတွေ့ဘူးတဲ့အကြောင်းရဲတွေကိုပြောပြခဲ့တယ်။ရဲတွေကတော့ကင်းလဲဖို့ရဲကားတစီလွတ်လိုက်မယ်လို့အကြောင်းပြန်ခဲ့ပါတော့တယ်။နိုင်ပေါင်းများစွာကြာပြီးတာတော့ရဲတွေစီကဘာတတင်းထူးမှမကြားခဲ့ရဘူး။ဒါကြောင့်သူတို့စီဖုံးပြဆက်ပြီးဘာအကြောင်းသူများရှိမလဲဆိုပြီးမိကြီးကိုဆုံးဖြတ်ခဲ့တယ်။အဲ့ဒီလူရဲ့အရေးကြောင့်တော့မတွေ့ရဘူးလို့ရဲတွေကပြန်ပြောလာခဲ့ပါတော့တယ်။ဒီတော့ကျမလည်းဒီအကြောင်းကိုခေါင်းထဲကထုတ်လိုက်ပြီးတော့နေတာကိုအရင်လိုပဲဖြတ်တန်းခဲ့ပါတယ်။ကျမရဲ့အလုပ်ချိန်ပြီးသွားရတဲ့ဒီအကြောင်းတွေကျမခင်မုန်းကိုပြန်ပြောပြခဲ့တယ်။သူကတော့လေးစိတ်တမမို့တနေရာကနေအိမ်ပြန်လာတဲ့သူဖြစ်မှာပေါ့လို့ပြောခဲ့ပေမဲ့အနည်းဆုံးလေးစိတ်ကဆိုရင်တော့ဒီကိုရောက်ဖို့တနေ့လောက်ကားမောင်းရတယ်။ကျမကအစိုးရလွန်နေလို့ပဲကျမခင်မောင်းကတွေးခဲ့တယ်။တပတ်နှစ်ပတ်လောက်ကြာတဲ့အခါကျမရဲ့ဈေးဝယ်သူတွေနဲ့ဒီအကြောင်းကိုပြောဖြစ်တယ်။ဒါကမြို့ငယ်လေးတစ်ခုဖြစ်တာကြောင့်တယောက်နဲ့တယောက်မသိရသူဆိုတာမရှိတလောက်ပါပဲ။ကျမရဲ့ဈေးဝယ်သူကိုအဲ့ဒီလူအကြောင်းပြောပြလိုက်ချိန်မှာသူ့ဘောင်းမီတဲကဒေးထွက်ကြသွားတယ်လို့ပါပဲ။မကြာခင်ကပဲခီးဆောင်အိတ်တလုံးထဲမှာလူသေးတွေကိုရဲတွေကတွေ့ရှိခဲ့တယ်ဆိုတဲ့အကြောင်းကိုကျမကိုပြန်ပြောပြခဲ့တယ်။ကျမကုံမွေးတွေထောင်ထသွားပြီးတော့ရှင်ဘက်တစ်ခုလုံးဖောက်ထွက်တော့မလို့ပဲ။အဲ့ဒီလူရဲ့ရုပ်ကိုမှတ်မိလားလို့ဈေးဝယ်သူကမေးကြည့်ခဲ့ပေမဲ့ကျမကတိကျမမှတ်မိပါဘူး။အဲ့ဒီလူကိုတိတိကျကျမမြင်ခဲ့ရဘူးလေ။ဒါပြင်ကျမမြင်ခဲ့ရတဲ့ခီးဆောင်အိနဲ့လူကလည်းလူတသက်မဟုတ်မဟုတ်ဆိုတာမသိကြပါဘူး။ဘာပဲဖြစ်ဖြစ်ပါအဲ့ဒီလူကိုကုညီဖို့ကားမရက်ခဲ့မိတာကိုပဲဝမ်းသာမိပါတယ်။ဒီလိုနဲ့နှစ်လလောက်ကြာပြီးချိန်မှာကျမလည်းအလုပ်သွားဖို့အဆင်အသင့်ဖြစ်နေခဲ့ပြီ။တိုက်ခန်းရဲ့နောက်ပေါက်ကနေအပြင်ကိုထွက်လာခဲ့လိုက်တယ်။ကျမတို့ရဲ့အခန်းကရှောင်းလိုက်ရဲ့အဆုံးမှာရှိရာကြောင့်နောက်ပေါက်နဲ့ဤတဲ့နေရာမှာကျမကားကိုပါကင်ထိုးထားခဲ့တယ်။ဒီလိုရှိကိုတကူတကသွားနိုင်မယ့်အစားနောက်ပေါက်ကနေလွတ်လပ်ကူကူသွားနိုင်ပါတယ်။ဒါပြင်တိုက်ရှိမှာကားပါကင်မှာလည်းနေရာမရှိတော့ပါဘူး။နောက်ပေါက်ကနေထွက်တာနဲ့ထင်းရှုပင်တွေဝိုင်းရံထားတဲ့လမ်းလေးအတိုင်းသွားပြီးမှကားပါကင်စီရောက်ပါတယ်။အပြင်မှာမောင်နေဒုံမှာနောက်တကားကိုဖွင့်လိုက်တားနဲ့ခတ်တော်တော်လူတစ်ယောက်နဲ့အဲ့ရောင်ပုံရိပ်ကြီးတစ်ခုကျမစီကိုဥတီပြီးတော့ပြေးလာခဲ့တယ်။ကျမလေးတုတ်ဆိုင်မနေတော့ဘဲနဲ့တကားကိုစောင့်ပစ်လိုက်ပြီးတော့ကျမရဲ့တိုက်ခန်းစီကိုတုတ်ချီတင်ပြေးခဲ့ပါတယ်။ကျမရဲ့နှလုံးခုန်တန်တွေကလည်းအရောက်မြင်နေပါတယ်။ကျမရဲ့ခေါင်းထဲမှာလည်းပြည့်နေပါပြီကြောက်စိတ်တွေနဲ့ဘဝမှာဒီလောက်မြင်မြတကားမှမပြေးခဲ့ဘူးပါဘူး။အိတ်ခန်းလေးကိုကျမပြန်ဝင်လိုက်တာနဲ့ကျမခင်မုန်းကချက်ချင်းထထိုင်ပြီးတော့အစဉ်ပြေးရဲ့လားလို့လှမ်းမိခဲ့တယ်။ဖြစ်ပျက်ခဲ့တာတွေကိုရှင်းပြပြီးတဲ့နောက်မှာသူအိယာကနေထပြီးကျမတို့ရဲ့တကားစီကိုသွားခဲ့တယ်။အပြင်ဘက်ရှောင်းလမ်းမှာတယောက်ယောက်များရှိနေမလားဆိုပြီးချောင်းကြီးပေါက်လေးကနေချောင်းကြည့်ခဲ့တယ်။ဘာကိုမှမတွေ့ခဲ့ရပါဘူး။တကားအဖွင့်ပြီးအပြင်ဘက်ကိုထွက်ကြည့်ခဲ့တယ်။ဘသူမှမရှိပါဘူး။ကျမခင်မုန်းကကျမကိုကားနဲ့မောင်းပို့ပေးတဲ့အချိန်ထိတာကျမရဲ့တကူလုံးတုန်နေတုံးပါပဲ။ဒီလိုကောင်းတဲ့လူကိုခင်မုန်းတော်ထားရတာကျမတော်တော်ကံကောင်းပါတယ်။အဲ့ဒီနေ့ညနေမှာကျမခင်မုန်းကသူ့အလုပ်စင်းမဆိုင်ကိုရောက်လာချိန်မှာတော့မိတွေထွန်းထားတဲ့တိုင်းရှိမှာပဲကားပါကင်ကိုထိုးဖို့ကျမကိုမှာခဲ့တယ်။အဲ့ဒီအပတ်မှာပဲလိုလိုမဲမဲငရုတ်ကောင်းဖျားဆီးဘူးတွေဝေထားခဲ့တယ်။ခုနှစ်နှစ်ကြာပြီးတာတော့ဒီငရုတ်ကောင်းဖျားဆီးကိုမတုံ့ရသေးပါဘူး။ဖျားသခင်ရဲ့ကျေးဇူးတော်တွေပါပဲ။ဒါပေမဲ့ရှင်တို့ကိုကျမတတိတော့ပေးချင်ပါတယ်။ရှင်တို့ရဲ့အိမ်နာဝင်းချင်မှာဘလောက်ပဲလုံခြုံနေလို့ခံစားရပါစေ။တတိတော့အမြဲရှိနေဖို့ပါ။ကျမလိုအလုပ်ဆော့ဆော့သွားမယ်ဆိုရင်မိွေလင်းနေတဲ့နေရာမှာပဲကားကိုပါကင်ထိုးထားပါ။ငရုတ်ကောင်းဖျားဆီးဒါမှမဟုတ်တခြားအကာအကွယ်တစ်ခုကိုလည်းအမြဲရှိပါစေ။ပဝင်းချင်ကိုလည်းမပြတ်တတိထားပါ။အရေးထဲမှာတယောက်ယောက်ကအတင်းတတိလွတ်သွားမဲ့အချိန်ကိုပုံပြီးတော့စောင့်နေမလားဆိုတာမပြောနိုင်ဘူးလေ။လမ်းမပေါ်မှာရှောက်သွားနေတဲ့ငကြောင်ကောင်တွေအများကြီးရှိပါတယ်။ဒါကြောင့်တတိထားနေပါ။တခုခုမူမမှန်ဘူးလို့ခံစားရှာတာနဲ့
တင်းစိတ်သေးကအတိုင်းလှုပ်တဲ့တာကိုလှုပ်လိုက်ပါ။